24မှာရှိတဲ့အကြောင်းအရာလေးကိုစဉ်းစားမိတာပေါ့နော်စာလံ24မှာကထာဝရဘုရားသည်မြေကြီးနဲ့မြေကြီးတန်းစာကို၎င်းလောကဓာတ်နှင့်လောကသားတို့ကို၎င်းပိုင်တော်မူ၏ပေါ့နော်အကြောင်းမူကားထိုနေရာကိုသမုဒိယပေါ်မှာတည်၍ရေများပေါ်မှာမြဲမြံစေတော်မူပြီပေါ့နော်ဆိုတော့ရေများပေါ်မှာမြဲမြံစေတော်မူပြီဆိုတော့မြေကြီးကရေပေါ်မှာရှိတယ်ကျန်စာဒီ24ရာပေါ့နော်အဲ့နဲ့ဘာသွားတွေ့လဲဆိုတော့ရွာတွေမှာကျွန်တော်တို့အဲ့ဒီနေတဲ့နေရာတွေမှာဆိုရင်ရေတွင်းပေါ့နော်ရေတွင်းတူတဲ့အခါမှာနဲ့အောင်ပို့တူးလေရေကပို့ကြည်လေပေါ့နော်ဆိုတော့အဲ့ဒါသွားစဉ်းစားဟုတ်တာပဲမြေကျွန်တော်တို့နေတဲ့မြေကြီးရပေါ့နော်ရေအပေါ်မှာရှိတယ်ပေါ့နော်အဲ့ဒါနဲ့မှန်တာပဲပေါ့နော်ဒီကြံဒီကျန်းစာလေးနဲ့ဒီစာ24ကပြောတယ်လေအကြောင်းမူကားတဲ့ထိုနေရာကိုတဲ့သမုဒ္ဒရာပေါ်မှာတည်၍ရေများပေါ်မှာမြဲမြံစေတော်မူပြီပေါ့နော်ဆိုတော့ဒီကဘာဦးကျမ်းမှာရေလွှမ်းမှုခြင်းရှိရလေလူတွေကဖះစကားကိုနားမထောင်ပဲနဲ့ဖြစ်ချင်တိုင်းဖြစ်ကြတယ်လေအားကြောင့်ဖះကโอเคဒီလောကမှာအရင်အဖြစ်ဒီလူတွေပြုတ်တဲ့အဖြစ်တွေကတော်တော်များနေပြီပေါ့နော်ရေလွှမ်းမှုခြင်းအပြင်ကဘာကြီးကိုစီးမယ်ပေါ့ပျက်စီးမယ်ပေါ့အဲ့ဒါနဲ့ဖះကဘာလို့လိုက်လဲဆိုတော့ကောင်းကင်မှာရှိတဲ့ဘာခေါ်တာကျမ်းစာအရကတော့ပတဲ့ပေါ့လားပြောမယ်ဆိုရင်တော့ပဒင်းပေါ့အပေါက်ပေါ့ကောင်းကင်မှာရှိတဲ့အပေါက်ကိုဖွင့်လိုက်တယ်ပြီးတော့မှမြေပေါ်ကနေမြေအောက်ကိုယူမဲ့အပေါက်တီကိုပိတ်လိုက်တယ်လို့ပြောတယ်ဆိုတော့အဲ့တော့မိုးကရွာတယ်ဘာဖြစ်ဆိုကောင်းကင်ပဒင်းပေါက်ကိုဖះကဖွင့်လိုက်တယ်မိုးရွာခိုင်းတယ်မြေကြီးကနေအောက်ကိုကျဖို့ရန်အတွက်အပေါက်တီကိုဖះကပိတ်လိုက်တယ်အဲ့တော့ရေကမြေအောက်ကိုမကျတော့ဘဲနဲ့မြေပေါ်မှာပိုပြီးမြင့်လာတယ်တိပင်နေမြင့်လွှမ်းမိုးသွားတယ်တောင်ဒီတကယ်ကဘာကြီးကို